tidur tambah nih. Mùa đang nhà bà đi. ဟုတ်ဆိုခလကိုရတဲ့အလုံးပဲမိလာပါရှင်ဒီနေ့တော့နမ်မူကနမ်မူအကြိုက်အထောင်းတွေပြီးရင်အကြက်ကြော်လဲကြော်စားမယ်ပေါ့နော်ဒါဆန်အကြက်မုံနော်ဟင်းတာဂျုံမုံအကြက်ဥတော်လုံးထက်ဆန်နေနေထဲမယ်ရာကြီးနဲ့ကြက်သွန်ဖြူထောင်းထောင်းနော်ထဲမယ်အရသာမုံထဲမယ်ရေထဲမယ်နော်အဲ့ဒါဆိုဒီမှာနော်ဒါကြက်တောင်ပံရဲ့ကြက်ပောင်တွေရဲ့ကိုပြုတ်ထားတာပဲဖြစ်ပါတယ်ဒါအရသာနဲ့ပြီးတော့ဒါပြုတ်ထားတာပေါ့နော်ဒါကိုအရင်ဆုံးအာကြက်အောင်ပြုတ်တယ်ပြုတ်ပြီးမှပဲမုန်နှိမ့်နဲ့ပြန်ကြုံမယ်နော်အဲ့နဲ့ဆက်သွားပြီနော်ဒါတွေကဂျင်းအဖက်တွေဒီကြက်သားကိုထည့်လိုက်မယ်နော်ဒီကြက်သားတွေနဲ့ဆက်အောင်ဒီထက်ထည့်တယ်။အဲဒီမှာတော့ဒီတိုင်းလေးကိုခဏထားထားမယ်။အရသာတွေစိတ်ဝင်သွားလို့။အဲဆန်အကြက်မုံနဲ့ဂျုံမုံနဲ့ပြန်ပြီးတော့တုတ်မယ်နော်။ဒါတော့ငရုတ်ကောင်း။ဒါငရုတ်ကောင်းမို့။ငရုတ်ကောင်းမို့အနယ်လေးမွှေးအောင်လို့ပေါ့။ဒါငရုတ်ဒီအနုမုံပေါ့နော်။ထည့်မယ်။အရောက်တင်မို့လို့။မိကုံငွေကိုလည်းမခက်နဲ့။အဲ့လိုမခံနိုင်လေအမိုးကပြောပြောနေကြပဲရှေးလူကြီးတွေကလေအဲ့လိုမိကုံငွေကိုမခံနိုင်တဲ့ကိုရောက်ခမတောင်မခံနိုင်ဘူးတဲ့အဲ့နားမှာသူ့ကိုပြန်ပြောတယ်မဆိုင်ဘူးလို့မိကုံငွေကလူတိုင်းမခံနိုင်ဘူးပေါ့နော်ဟေဒီလိုလေးပေါ့ဒီလိုအတောင်ပံလေးဘယ်လိုပုံထွက်လာမလဲတော့မသိဘူးအရသာတော့ဆက်လို့ကောင်းပါပါဂျင်းတို့ငရုတ်ကောင်းလို့ထည့်ထားတယ်တဲ့ကြုံမယ်နော哎我收吧嘿嘿你在这里啊那你蒙你练练那嘿嘿嘿风扇太来了我收吧呀他那里练练菜没呢အရေးကုန်တယ်ပုံလေးကတော့တိတ်တော့မလှပါဘူးပေါ့နော်ဒါပေမဲ့စားချင်စရာလေးပါ Okay ဒီခါတော့ကင်မရာမန်အရင်ကြီးခိုင်းမယ်နော်ရရကိုတန်းနော်မြေအဲ့အရသာကွက်တိဒါတော့ပေါင်နော်
对。汤汤没呢？你那比例浅呢？不增加浅。但比例浅呢？怎么地张妈妈把我们撇了？那比例浅。那你那边？ăn mồi đang nhà bà đi, thì mà đi đang bị bỏ lại nữa, thì đã rồi ăn mồi đang chừng hẹn sẽ đi nữa, đã rồi thì mà đi đang, thì nó đã nắm mù sa mẹ chết cho bà nó, đã rồi yếm bị gì thì, thì đã thì nên nắm mù sa chín để sa sa bà, nắm lấy bảy sa bì chết cho lấy mua mì lên này, thì thằng điều lấy nắm mù sa chín để bị sửa rồi sa làm nữa.接着一下面呢，来接吧，三角王呢，沙漏就到干了，你老姐你们那么爱撒野了，亲呢？撒家班呢？我亲爱的，没别不呢，就到撒干了。他俺要地要汤饼，我几天呢勤劳的，我地也经营这顿票呀。看这看，我汤里啥么呢？啥加班呢？
ตมยาดีเนี่ยตมยานั่นชิ้นๆเลยเนี่ยเอ็มโมมันได้การนาซีนี่ได้อะครับปุ้นถั่วตาเลยเสร็จแล้วเสร็จเลยซาลูเลกานี่เจ๊จ๋อลีอ่ะจ้ะတော့စင်စင်လေးပေါ့เนาะဒါပေမဲ့ဒီထောင်းจ้ะတော့နတ်မူကြိုက်ထောင်းထားဆိုတော့ချင်းငယ်ဆက်လေးအခုနတ်မူရဲ့ဗီဒီယိုလေးကိုဒီလောက်ပဲလိုက်ပါမယ်ဗီဒီယိုလေးကိုအဆုံးထိကြည့်ပေးကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်ဗီဒီယိုလေးတွေကြရင်လည်းထပ်တိကြမယ်နော်။တတ။